ဒီနေ့ကျွန်မတို့ရဲ့အခုလိုမျိုးပျော်ပြင်းစီစဉ်များနဲ့ကာကြဆိုကြပျော်ပြင်းရပြီမယ်ကျွန်မတို့ပျော်သူကာကြဆိုကြရတာမဟုတ်ဘဲနဲ့နောက်တန်းကနေကျွန်မတို့တိုင်းပြည်ရဲ့အကြံဖက်ဆစ်အာဏာရှင်အမြင့်မြတ်ဖို့အတွက်နောက်တန်းကနေအခုလိုမျိုးရန်ပုံငွေပျော်ပြင်းပွဲစီစဉ်များကျင်းပရတာချင်းဖြစ်ပါတယ်ရှင် Oh,